SBS A World of Difference ဝဒုကနာတဖိုခဲလသေအခေနေသူဒုကနာဝဒါ SBS ကညောကလိုတာရတာကလေဒယာနေမီရှာဖောင်းတာဂက်လိတ်ကပါဖလနေသူအခေနေဘခါဝဒါဒတီကော့တော့ခရိုမီဒီဇိုင်းကီဝော်ဖေဩစတြေးလျာဝီသီတပါမီတာမနူလေဒဘမနအရီဒူလေအဂိနေလောဩစတြေးလျာကပူတလော့တခဆဆူနေအော်ဒော်တာစီဆိုတဲဆူလော့လော့ဆော်လော့ကခုကညောလော့မီတီကောလူလာဆဲလာတော့ကလုလော့အနီအိုအကထောကလာအာမသီတပါနေလောတသူစောတလဲသူထော့ခွခနိစကေကိုအတပညိုတိတဖာနေမိဝဲကမဖလာရီထော့အဝဲစီလော့ကဝတာစင်ညာနာပိုတိတဖာဒီသူတကတိရောရှဲရှဲဖူဖဲအိုဆူတလော့တိတဖာပြုနေလောဖဲအိုရှူလာအက်စပလိန်တပါဖလာပြုနေပွားထူလီဖို့တော့တမိပွားထူလီဖို့ပါပွားစီပွားဘာစဲနောခိခောခိကပါလော်ဤဟေနောလောပါဖလာတတူအိုထော့တလော့တိတဖာတော့တသူထော့တိတဖာလာဒိုစနေထော့ဆာလောပွားထူလီဖို့အဘော်ရီဂျင်နယ်အတတ်စင်ညာနာပတ်တော့ပွားကောမှုနေဖို့အတတ်စင်ညာနာပစနူခိခါလောဖို့ခုအဂေကလူဒူယိုယိုစီတဖာနေလောအော်ရှိုလျာပွားထူလီဖို့အတတ်ပါဖလာထော့အဝဲစစ်တဖို့ခကလူအလူအလာတော့အတတ်နေစာစီတဖာနေအိုဆဲထော့ခကလူဝဒါပဲအကစားထီကော့ရေဘူးလဲထော့ဝဒါဒူးလဘူအိုဆူတာလော့တက်ကလေလပခုခိုခိုဟော့ကဝခိုခနီစတီဖာနေလောအခုဖဲလပါဖလာထော့ဘူအိုဆူခိုခဝဝဒီဇိုင်းအကိအကိုတဆောလပါလောတိဖာခပွာလအကိစောထောပါလအဆောလပါလောတသုထောအကိကိုဒီဇိုင်းနာတိဖာမိကြီးပတုပပွာတကရကရိုတိဖာမိကြီးဒပွာစီတီဒူအထောတသောတိဖာမိကြီးကရမတ်ကိုတတော်ပွာထူလီဖိုအတသိညာနာပွာခီခောရခောဒီလေပရိုဖက်ဆာဘရိုင်ယန်မာတင်မေဝဒါဘန်ဂျူလန်မူရဝဲရီဒေါ်ကောမလရိုင်းပွာကလူအဆောအသွဲလအခော့တီခဘူဟဲလောဆလသွဲနီလညူးဆော့သ်ဝစ်နီလောအဝမေပွားကွာလီတာပဖလာ International Indigenous Design Charter အကလာတကနေလို့တကွယ်ဤပဖလာဝဒကလုကလလူလာရေကတေလေတကဘာမာထွေော်ဖေတာသူထော့ဆောလောတမမှုမဝဲအလောစစ်တဖာကိအောအဒီဇိုင်းလေအဘလူအစတော်လူလာဆဲလာတခောဆဲတဖာကောနေလို့ဖေတာသူထော့ခုခတလော့တတော်ဘတတော်ဘူးတပါလောအကိအောဒီဇိုင်းလောအဟုတော်တဆုကမော့တီတလလူလာဆဲလာကောနေမြေဝဒါပတ်တဝလော်တီလော်စစ်တခအကေဝန်နေလောကမ္လတာသူထော့တခခမေကြီးအလက်အထော့အတုအကေကွန်နေဘဘလာခူစာတော့ပတ်ထူလီဖိုလူလာဆဲလာအတလော်လော်အဘလိုစာတော့တတုကလိနေလောဒါဤဆဲကလာဝဒပတ်ထူလီဖိုလူလာဆဲလာလောဆော့ကလူကလူလောဖေအော်ရှူလျာကော့ဘူဒီလေနေပရိုဖက်ဆာမာတင်ရှက်ပြဝဒါဒီနေလော I think about indigenous knowledge and indigenous ways of knowing or ပတ်ပစကမဘခပတ်ထူလီဖိုအတသိညာနာပခမေကြီးပတ်ထူလီဖိုအတသိညာကလူကလက်မေကြီးမြစ်တမေဖေပစုကမုကဘာခာတာအကိရောဒီဇိုင်းလော်တိလော်စက်တခခမေကေတာသိညာနာပေါ်ခဲလန်ဟဲနီဝဲလော်တာလော်နေလော်အခုနေတာလူပိုထွဲတမအကလိုအကလေအကိကတဲ့တဖာနေဘာခာဝဒါတော်လော့ကဝအတာဥသာတာဆော်လော်ပါလော်နေလော်အခုလော့ကဝတာသိညာနာပေါ်တော့တာအကိရောဒီဇိုင်းတော့တာစုကမုတိဖာနေဘာထွဲလော်စာတော့လော့ကဝပွားထူလီဖိုကစားလော့ဖဲတာလော်ဤဒကော့ဤပူနေလော်အခုနသိညာပွားထူလီဖိုတာတော့ခိုရမင်းနေမြေဝဒါကိုအတတ်တော်ခရမင်းလေပွာဆွဲလော်ဒီဇိုင်းလော်တတ်သူထော့အကိအကိုဂျက်ဖာဂရင်းဝေးသာလော်ပလိုခုဒတတ်တီနေလောအဝမေပွာလတပပနောပွာထူလီဖိုအဘော်ရီဂျင်နယ်အစကတအကလာတကလော်ဒီဇိုင်းဝဒတတ်သူထော့အကိအကိုဖဲဗစ်တိုးရီယာဘူနာဇကီအဝဲနေအခေါ်တီခေါ်ဘူဟဲလော်နေလောနယူးဆော့သ်ဝေးလော်မေဝဒါဝိုင်းဝန်ကောမလွိုက်ဒော်ဒါရာဝေါကလူဒူဖိုအစအသွဲတကနေလောဖက်တဆွဲလော်ပါလော်တာသူထော့အကိအကိုပေါ်ညာပူနေတာစင်ညာပါလော်ပွားထူလီဖို့အလူလာဆဲလာတာလော်ဆော့လော်စာဂလူးဂလူးနေတမိထဲတာနူလော်ပါဟုထဲတခါဝပါခင်းနေမစ္စတာဂရင်းဝေးရှက်ပြဝဒါဒီနေလောမြေဝတာပါဖလာတော့တာသူထော့အကိအကိုဒီဇိုင်းလော်အော်တော့တာထဲသူတူတူနေလော Invariably First Nations people haven't necessarily had a seat at the table to engage with the ပွားထူလီဖို့နေအလော်အော်လအကပါဖလာတော့အတာထိတာပါစာဒီလေအခုတိုင်ကဲထော့ဝဒါတခွေတကြတခါလတကဆော့ထွဲတာထိတာဆုကမို့တော့ခက်စာလတဖိတာမှာကုန်နေလောတကေဒူနဲ့ဖလာကဒါကေထီကော့အတာကာတို့လော့တီလော်ဆယ်နေအတမိထဲဟော့ခုကိုအတာဥစားပါမေတ္တာတက်ဖလာတော့တာလော့တကလေအတဆစ်ဆူတဲဆူအထုအတဲခဲလအဒိုနေတဘလာဆဲအိုစစ်ကော်တော့ဖိညဘူတီတော့တတ်ဆာဝိကလိုတိဖာနေလော What I mean by that is understanding where a တာလာရဲ့တို့တဲခေါ်ပညာနေမိဝဲတနာပေါ်တတုကလေတခါအတအိုဆော်လော်အလော်ဒေအတအိုဆော်လော်အလော်ထီကော်လော်တီလော်ဆဲမီတမီကလိုဂရုတခါနေလောဖဲကော်ဖာတို့တဖလက်ရဲ့ပူနေ
klo tidi tolo saba uwada kikia nui sible do klo padil ano palo asani uwada klo khuyan lo nami hawe wo phe melbourne university webu gro phe pwa chupu ha tho halo lo lo ababla lo sa do swarden street glemu pho lo ophe we khasa bu ne negative tiko to kho ro me ki wo tapa phla lo ophe gro yebu ado ta kha ne lo တဆလပါလော်ကေဝဒီဇိုင်းတာဖေတာမာတေတဖာဆော့တလက်ဆာအကီအလဲနော်နော်နေမစ္စတာဂရင်းအဝေးလမ်းမြောက်ပွားတော့ခိုရိုမဲစခေတာတုတ်လေဟင်နော်လော်ဝဒါအော်ဒီနေလော We engage with a series of indigenous stakeholders. Pepia Sumone Guatuli Poglu Dudipa, Guatuli Pogasadipa, Guatukisa Puadipa, Guapoglu Tasinana Pozipa, Guludu Ju Pozipa, Piasumo, Guludu Pabamubada, Mazgota Puhoda, Nipa Weda, Awesi, Guluzi Panilo, Peta Blasay Bune, Tahebu or Plashisha Polonia Titibi, Hazula also Wada Bupe, Daloi Bunilo, a hope Pepacreta Swell or Design Gibuni, Buglesa Mateo.ဒီတို့ ठी ကလိုလော်လီတိတပါကနေပါမူစာခေါ်အတက်ပေါ်ကနေလို့ကရိုရီကကေတေထောက်ကတာကေဝဒါ ठी ကလိုဖို့ရောတေထောက်ဝဒါတတ်လော့ကဝကလော့တခါတော့တပ်လော့ဖားလက်တပိလော်အိုတော့ကလေဒီဆိုတာတေတူအိုထောက်ကတာကေ ठी ကလိုဖို့လက်ညတ် ठी ဟဲအိုတေော်လက်အပူကွီအာနေအနိခုကလာဖဲပွားထူလီဖို့ခူလင်အဟော့ခိုလော်တူလော်ဝဒါဆူဘယ်ရာရန်လက်မီယာရာရီဗာ ठी ကလိုလက်အဒီလော်ဖားထောက်အကောနေလို့အဝစီသူဝဲလော့ကဝနိစတာမူတာဘောဒတာဖို့တလီတိဖာဒတီထော့တီအိုဖို့စနေလောလောအခုတော့ ठी ကမာစီစီဖို့လောအဆောလောသာဝဝဖဲဖြတ်ဆုံမကရဘူးနေလော ठी ကလောလီအီတာပါလောစစ်ကောတော့ ठी ပေါ်ဘောလကမာဆဝဒဝေဘူး ठी ကလောအဂိကဆုကောတော့ညာ ठी ကဆက်သူလောအဆောဝဒခေါပလိုဖဲရကောနေလောမစ္စတာဂရင်းအဝေးစီဝဒတိုင်မီဝဲ ठी ကောတော့ခိုရမဲကေကောဒီဇိုင်းတို့တခါလက်ဆက်တူနဲ့ဖလာဝဒလူလာဆက်လာနေလောSupports the idea of cultural continuity. So, too often in the past, indigenous people have been framed around these issues. If you look at the issue of what this does, it's reframed around what it does and understanding. But if you look at the issue of what this does, it's reframed around what it does and understanding. If you look at the issue of what this does, it's reframed around what it does and understanding. Professor Martin Siwada, Darrell O'Mullo,ရေဝေါ်နေမိဝဲပွားထူလီဖိုတော့ခိုရမဲကေဝေါ်ဒီဇိုင်းတမတဆောဘတဆောအနော်ဝီခီအဂါတခါနေလို့တိုက်ခေါပညောမိဝဲအရီတို့လကဆက်ပါတဘလဆဲဒုဒုယိုယိုတော့တာလောဒေပပွားကညောတိဖာနေလို့လီလာဆဲလာကေဝေါ်တဘလပူနေတမစ်ထဲနကပမာကဲထော့တဖေတမာတိတဖာဒတူနော့ပါကပသုထော့ဆူတာရီလိုမူလို့နေလို့ဘွားဒီဇိုင်းတဖိုတိတဖာအလောအလကပဆဲဘလဆဲခူသာတော့တာလောဒေအပွားကညောကမလတိတဖာနေလို့တလူပိုထွဲလူလာဆဲလာအကလိုကလေတဲ့ဖာနေအစုတတိော်ထဲလအမစ်တတုကလေအပတော်တခါတော့ကတဝဒပဲတတုကလေအတာဖေတမဝိပါနေလော Relationally is a foundational part of our တရလမူလနေမြေဝဒတလော်တော့ ठी ခော့ရခဆာတမဘလူလောသာခိခော့ရခော့အခေါ်တခါတခါနေလောတာဂေမပွားလို့တိလဆဲတဲ့တဖာအကလာတခါလအရေဒိုနော်နော်နေမြေဝဲဩဒတတုကနာတိတိဆဆာနေစညာလအမင်းတလအတလကွေတသုထဆောလတာစကတော်နေလောတရလမူလသေတဖာနေသူထော့အစာဖဲလစာထော့လတတုကလေခာတခုတ်တိညာတတုကလေမေကတဆောလတသုထကေကိုဒီဇိုင်းတတုကလေမေကပွာသုထတသုထအတဖိတမမေကပဒုတဂရဂရုအတဖိတမမေကပွာစေပွာဘနောကစားဒဝေတမမေကအလောအလကဘသုထတရလမူလတော့ပွာကမလတတလတကလေနေလောဒက်စရီဟနက်စတာအစ်နရီကမေဝဒပွာမက္ကစီကန်ပိုမူလအမေမာယန်Aztec Dor, Basque, Asurthwe, the Awamis Senior Lecturer, Thramupado Tholo Dape, Monash University, Pair Department of Design Work Lutagane Lo. Pair Wama Ta Khoti Tinya La Awe PhD Dama Lo Ogo Oka. Awama Tkota Dor Pwa Thulipo Sasamu Pair Australia Kodo Mexico Ko. Hudo Thra Thramu La Atami Pwa Thulipo Ba Tidipa. La Du Ota Wada Design Ke Go Ta Tukle.ကလိုကလေတခါလက်ပွားထူလီဖိုတာသိညာနာပတော့တမှုတဝအကလူကလူတခွေတရလောဆောအောနယ်လို့ something important in indigenous methodology တရဒုတမီဖက်ပွားထူလီဖိုကလိုကလေတထွတ်တော်ပူနေမြေဝဒါတသိညာလူလာဆက်လာတပနော့ခေါပလိုလာတယီအိုဘလာစာတော့တနော့ကောဒပမှုဖက်နေပတိော်ဒီလေခေခုနယ်လို့မေလာတခေဟိုဒေါက်တာအစ်ဘနရီဂါစီဝဒါတသူထော်တရလိုမူလို့နေအတမစ်ထဲတမတသေးတကပမာဝေဒါठी को टा टो खुरु मे डिजाइन के गो बा कबा मे टा फे टा मा ल अके ठो लु ठो नो नो तखा ने लो
တခလလအဝက်စာထောတာဟိုတီတင်ရတော့ပါထူလီဖိုးပါစီစနီလာမေပွားထောပါတာမှုတဝလလဆဲလာတမလို့ဖုကိုတိတဖာဒီပါခအဝဲအိုတိဖဲဗစ်တိုးရီယာခိုခိုဟော့ကဝေါ်ဂျိုဘော်ဒါဒပလပူတဘလူလာညာနေလို့တမလို့ဤတမအော်အတပညွနေမေဝဒတကမရကလထောဂျိုဖိုးတိတဖာလူလဆဲလာတပပနော့လဘဘလာစာတော့ ठी ကိုဤတဆောနေလို့In indigenous methodologies, something that we need to center is country like the land, sky, the sea. That the kala buloba patu pasa o takane miwada. Diso tiko la mi hokolo. Mugupolo zirpada ti la bu osu abuini lo. Akot takane miwada tiko ne miwada lo la bu osu o lo. Yeyiku o lo, tonen singleli. Akot binyo miwada hoko ple mubwa. Dai mi pomopa pipu le ple ataku lo. Na wata klo ni lo. နာဒကေတာလအရီတို့နေမြေဝဲပို့အော်တော်တန်ရဲလို့တော့တာဖို့တလီတိတဖတဲ့တာလအတမီတာဖို့တလီပါတိတဖလအပခုခဲလို့နေလို့အိုလီဗီယာဟိုင်မြေဝဲဒီဇိုင်းအက်ဆလန့်ပွားပရှာရက်လေတာအခုတို့ဖဲဂါဗာမန့်အာကီတက်တ်နယူးဆော့သ်ဝီဝဲကလို့နေလို့အဝမာတကိုတာတပူခေါ်တော်ဂရုတပူလအပခုပွားဆွဲလို့တာသူထော့အကေကိုဒေးလန်ကော့ဘန်မယ်ရီလအမီယူဂန်ဘီကလူခွာဟဲနေလဂိုးကော့စ်တာလော့ဖဲကွင်းစ်လန်ပူThe OSI do othotku wada connecting with country framework datukle tkanelo datukle tkha bu pwa lo apakhu sitpha lu phone we ta ma tkwa do tkha la alo la ka so lo ki wo design datu tho la ba lo sa do khu khu ni sa datukle sitpha la ke hito ta sa la agi la ti ko do pa do wo ki kho ki ka ba lo gone lo ta ipakhu do ta ka ma sa ka lo ta la abado ba ti ni sa ta o sa sitpha kho lo la ta tu we ho khu lo do ti sitpha ko ne loဖဲတမောရညတော့ဘူးတဖြစ်တမတကွတို့ဤဖော်လို့စမတကိုတတော်ထီကောတတော်ခိုရမဲကလုကလစ်စနတိတပါလက်အမန်နေတာဂိတပါလတတုကလလတမတလီယောဒီဆိုတတေထောပါရမန်တာစကွဲနေလို့မစ်ဟိုင်ရှက်ပြဝဲဒီပါရမန်တာစကွဲ is a great example of project teams ပါရမန်တာစကွဲနေမီဝဒာတတုကိမတခါလက်တတုကလကရုတိတပါမလီယောလက်တဖြစ်တမတကွတို့တပါခါတိတပါနေလို့အခေါပညောတမီနေမေဝဲအဝဲစစ်နေတော်ခုရမေဝဲတမတကွတို့ရင်းနေလောအရေဒိုနေတိုင်နေယဆုကမောတမတခခေတခခေမေတာတိထောဟုတော်ဒါရွန်လူလဆဲလာတသိညာနာပလော့အစာထောအခေါတိလီလီလီနေလောအခေါမေတာမလအမတ်ကိုဟုတတော်ပတဝတ်သောဘတသောလော့တတိထောတလော့ယောကိုတရက်တက်လေတဖာနေလောပရိုဖက်ဆာမာတင်စီဝဒကလိုကလက်စနူလအထောတလောစာတော်တတုကလေကေဝဒီဇိုင်းအတမီတလလောဆောတခါပါMy background is mainly in the visual arts creative practice so you does it about two tier ko tin ba kha wada do ta go mu ta go dwe la ta ka ba ta phi ta ma la ba kha do ta tin du o tho ta ne lo a kho ye ta le kho flow o do ta phi ta ma group le sinu la bu tho a ga ga ta la ba pa khu do pa thuli pho ta ka ne lo pha ta kha ye bu ne ta lo ma ni a de me ba kha do pa thuli pho ta to khro me ba ni ne si nya ne a ga ta wada do ta ta kha kha လော့တပါဖို့အစတော့ ठी ကိုဤအတဖို့တလီအကေကိုတခခပါနေလို့မစ်ဟိုင်းစီဝဒမမဒီတို့တော့တတေထောပါရမတာစကွဲနေဘွာဒီဇိုင်းတဖို့တေတဖမာဝဲတမာလော့အဒူအထောတဆစ်ဆိုတဲဆိုတော့ဆက်ဖို့ကကလတလော့ဤအတောဖလာနေလို့ When it all comes together you're sort of talking about something that talks Peta to Kelo hepa pho hu za khane negatewe tala ba kha do ta kha kha la mita ni sa la ta se do pha yi go la ba thuli pho go lula sela ta re do pe ta lo ni lo na de ke ba kha se ko wada do ta pa pa no lula sela ke se o pha do o mu o ge wada lo su go ni lo a kho la ka ma lo ti ta o su la a ba lo sa do lula sela ni ka ba pa mu pa ge do ma la ka po wada o လောက်ပါကိုကတဲ့ကိုမေတ္တမေဘတခေါ်အမေကရမေဘနဲ့ကပအိုထော့စစ်ကိုအော်လပွာလလဆဆော့တနနော်ခေါ်နေလို့တာဂိဘတကွယ်အော်လဇိုဝီသမိုင်းတူတော့ SBS ကညော့ကလိုဒါရက်တာကလေးရာရှာဖောင်ကလိုတီပါဖလာထော်နေလို့ Rate Babano Podcast e app top e Apple Podcast အပုတ်ကေတိုင်းမဆော်ပွာလပွာအကတိဖာကခုတီနေပါနေလို့